မြန်မာနိုင်ငံရဲ့လျှက်စစ်တာအထုတ်လို့သုံးဆွဲနိုင်ကဏ္ဍမှာလာအိုကဘလောက်ရေးပါနေတယ်လဲဆိုတဲ့ပေါ်နိုင်ငံရေးနဲ့စီးပွားရေးလေလာသုံးသက်သူတွေကြားစောင့်ကြည့်လေလာနေကြပါတယ်။မြန်မာနိုင်ငံသမ္မတဦးမင်းအောင်လှိုင်ဟာလာအိုသမ္မတမစ္စတာထောင်လွန်းစီစုလေးရဲ့ဖိတ်ကြားချက်အရလာအိုနိုင်ငံကို2026ခုနှစ်ဇူလိုင်3ရက်မှ5ရက်ထိတွားရောက်ပြီးသမ္မတဝန်ကြီးချုပ်လွှတ်တော်ဥက္ကဋ္ဌတို့နဲ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အဲ့ဒီခီးစဉ်မှာရေရလျှက်စစ်နဲ့ပတ်သက်ပြီးနှစ်နိုင်ငံမဲခေါင်မြို့ဝမ်းတစ်လျှောက်လျှက်စစ်တာ2990မဂါဝတ်ထုတ်လုပ်နိုင်မယ်။ရေရလျှက်စစ်စီမံကိန်းတစ်ခုအကောင့်ထဲပေါ်ဖို့အတွက်သဘောတူညီချက်တရက်ကိုနှစ်နိုင်ငံအစိုးရတွေကသဘောတူလက်မှတ်ရေးထိုးခဲ့ကြတယ်လို့သိရပါတယ်။မြန်မာနိုင်ငံရဲ့လျှက်စစ်ကဏ္ဍတစ်ခုတည်းအတွက်ကြည့်မယ်ဆိုရင်လာအိုနိုင်ငံအရေးပါနေတဲ့မဟာဗျူဟာကျတဲ့နိုင်ငံတကာနိုင်ငံဖြစ်နေတယ်လို့စီးပွားရေးနဲ့ဗန်ရေးကျွမ်းကျင်သူဦးထေအောင်ကြီးက CNI သတင်းထောက်ကိုပြောပါတယ်။ကျွန်တော်သိသလောက်ကတော့ကျွန်တော်အဲ့ဒီဒေသမှာနေဦးတယ်။မဲခေါင်မြစ်ကလာအိုနဲ့မြန်မာနဲ့ထိစပ်နေတဲ့ပိုင်း145မိုင်နဲ့မိုင်50မိုင်150ကြားလောက်ရှိတယ်။ဆိုတော့ဒီရလေးစိတ်ကိုစောက်မယ်ဆိုတော့စောက်လို့ရတဲ့ဒေသမိုင်100ကျော်မိုင်100ကျော်ဆိုတော့နေတဲ့ပေါ်တာဆက်ဆက်မှုမဟုတ်ဘူး။ဒီရလေးစိတ်ကိုဒီတခုစောက်ဖို့တက်ကိုလုံလောက်တယ်ပေါ့နော်။ဒါကျွန်တော်ကြိုက်တယ်။ဒါတူကျွန်တော်စဉ်းစားတာကဒါဒီမြစ်ကယူနန်နေမြေပြားခံပြီးတော့တိဘက်ကနေမြေပြားခံပြီးတော့လာအိုထိုင်းကမ္ဘောဒီးယားစီစဉ်BNNစီစဉ်သွားတာဟုတ်ဆိုတော့မြေအောက်တိုင်းပြည်တွေပါပြောမယ်ဒီချက်ပဲဘယ်လိုခေါ်မလဲလျှက်စစ်တွက်ဆိုတော့ဒါမှမာပြူအရေးကြီးတာလာအိုကလျှက်စစ်ကတော့အောင်မြင်နေတဲ့တိုင်းပြည်တွေလာအိုလျှက်စစ်ကဘယ်ထိပို့လဲဆိုမလေးရှားစင်ကာပူနယ်စပ်ထိပို့တာကျွန်တော်လည်းဟိုတော့မှအားပင်သွားတယ်ဆိုတော့အခုပြောချင်တာဒီနဲ့ဒါနဲ့ပတ်သက်တဲ့ experience ကကျွန်တော်တို့ရှိသလိုပဲလာအိုကကျွန်တော်တို့နည်းနည်းပိုရှိမှထင်တယ်ဟိုလျှက်စစ်ရောင်းစားနေတဲ့တိုင်းပြည်လာအိုနိုင်ငံထိုင်းမလေးရှားစင်ကာပူတို့ကိုလျှက်စစ်တာရောင်းချပေးလျက်ရှိတဲ့အတွက်မြန်မာဟာလာအိုနဲ့လျှက်စစ်တာပူပေါင်းထုတ်လုပ်နိုင်မှာကကောင်းမွန်တယ်လို့ဦးထေအောင်ကြီးကဆက်ပြောပါတယ်။ထိုင်းလည်းပါတယ်လာအိုရောင်းစားနေရမလေးပါတယ်စင်ကာပူဆက်ထိရောက်တယ်ဆိုတော့စင်ကာပူကဝယ်ထားလာအိုလျှက်စစ်ကိုဝယ်ထားတဲ့ဆင်းရှိတာအဲဆိုတော့ဟိုဒါလျှက်စစ်ကရေးကြည့်တယ်လေလျှက်စစ်မရှိရင်ကျန်တာဘာမှလုံးလို့မရတာလေဟောဒါဟိုပေးစင်သားကြည့်နိုင်ငံရေးရသမဟာဗျူဟာပေါ့ဒါတိုင်းပြည်မှာလျှက်စစ်ကလိုနေလျှက်စစ်မရှိရင်ခင်ဗျကျန်တာမစင်းစားနဲ့လေမဖြစ်နိုင်ဘာမှဆိုတော့တော်အခြေခံတော်ကြတော့လျှက်စစ်ကဒါဒီတစ်ခါကကျွန်တော်ဝန်တာပါတယ်အဲဆိုတော့လုံးမယ်ဆိုလို့ရှိရင်တခုလို့ရှိတာပေါ့ခုနကျွန်တော်ကပြောလို့ပေါ့ तू ကအောက်မဲကောင်စဉ်းစားလို့ရှိရင်ထိုင်းတို့ကမ္ဘောဒီးယားတို့က तू ဆက်ဖြတ်တာBNNဖြတ်တာဆိုတော့မြေအောက်တိုင်းပြည်တွေကဘယ်လို comment ပေးမလဲဒါတစ်ချက်စောင့်ကြည့်ပြီးတော့ okay ဆိုတော့ဒါကျွန်တော်ဝန်တာပါတယ်နော်ဟုတ်ကဲ့လာအိုနိုင်ငံသူတို့ရဲ့မြစ်ချောင်းတွေကိုအသုံးပြုကအင်ဒီဂျစ်နိုင်ငံတွေကိုလျှက်စစ်တာပြန်လည်ရောင်းချပြီးလျှက်စစ်စွမ်းအင်ကဏ္ဍမှာအရှိတောင်အာရှရဲ့အချက်ချာကျတဲ့နိုင်ငံဖြစ်နိုင်ဖို့အတွက်ကျိုးပန်းနေတယ်လို့စီးပွားရေးလေလာသုံးသက်သူတွေကထောက်ပြကြပါတယ်။တစ်ဖက်မှာလည်းမဲခေါင်မြေချောင်းတစ်လျှောက်မှာရေကာတော်တွေတိစောက်တဲ့အပေါ်ပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့အစည်းတွေနဲ့မြေအောက်ပိုင်းနိုင်ငံတွေဖြစ်ကြတဲ့ဗီယက်နမ်နဲ့ကမ္ဘောဒီးယားတို့ကစိုးဝင်လျက်ရှိပါတယ်။လာအိုမြန်မာနှစ်နိုင်ငံလက်တွေ့ကျတဲ့သဘောတူညီချက်တွေအကောင့်ထဲပေါ်ဆောင်ရွက်တာကောင်းမွန်တဲ့ရွေးတစ်ခုဖြစ်ကြောင်းမြန်မာနိုင်ငံရဲ့လျှက်စစ်စွမ်းအင်ကဏ္ဍအတွက်လာအိုနိုင်ငံတစိတ်တစ်ပိုင်းအရေးပါလာနိုင်တယ်လို့စီးပွားရေးလေလာသုံးသက်သူဦးသက်စောက CNI သတင်းထောက်ကိုပြောပါတယ်။ဒီကနေ့ခုနောက်ပိုင်းမှာဘာနဲ့ထောင်တက်သွားလဲဆိုတော့လျှက်စစ်ကိုထုတ်လုပ်ပြီးတော့တရုတ်ကိုပြန်ပြီးတော့ပြန်ရောင်းနိုင်တဲ့စီးပွားရေးမှာတော်တော်များများဝင်ရလာတာပေါ့ဗျာအဲ့ဒါတော့ရှိတယ်ဒီတော့ကြောင့်မလဲကိုကဘာတွေထူးခြားလာဆိုဒီဘက်မှာဘာတွေ့ရလဲဆိုတော့မဲခေါင်မြစ်ကိုထိုင်းနဲ့မြန်မာပေါ့ထိုင်းနဲ့လာအိုနဲ့မြန်မာပေါင်းစပ်ပြီးတော့လျှက်စစ်ထုတ်ဖို့ဒီကာဝတ်2900ဒီကာဝတ်ထုတ်ဖို့တော့စာချုပ်ချုပ်ပြီးတော့6လထဲမှာတော့ပြီးအောင်တော့ပြီးတော့ပိုင်နေရတော့ဘယ်သူနဲ့လုပ်ကြည့်မလဲလို့ဒီကအဲ့ဒါတော့တွေ့ပါတယ်ဒီစီးပွားရေးခွန်လန်းတော့အဲ့တခုပဲကျွန်တော်တွေ့တယ်ခင်ဗျအဲ့လောက်ကြီးတော့လေပြဝကြီးတစ်ခုလုံးတော့ကတော့အားကိုးရတယ်တော့မရှိပါဘူးခုနကလိုပေါ့တပိတ်တစ်ပိုင်းတော့ရှိပါလိမ့်မယ်ကျွန်တော်တို့တကယ်လုပ်နိုင်တော့ဒီအောင်ဒီဆိုထက်မှာရှိတဲ့ဟိုကစီမံကိန်းက19ခုလောက်ရှိတယ်ကြာအဲ့ဒါဒီအကောင့်တွေပေါ်နိုင်တော့မြန်မာပြည်ကလျှက်စစ်ကတော်တော်ခုလုံးမှရှိတယ်အဲ့ဒီစီမံကိန်းကိုရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်ခရိုင်နဲ့လာအိုနိုင်ငံလွမ်းနန္တာခရိုင်တို့ကြားမိုင်150ထိဆက်စီးဆင်းနေတဲ့မဲခေါင်မြစ်ကြောင်းတစ်လျှောက်မှာအကောင့်ထဲပေါ်ဖို့ရွေးထားပါတယ်။